လို့တဲ့အလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှကတော့ကျွန်တော်တော့မောင်းကောင်းမယ်ပေါ့နော်ကျွန်တော်ဒီနေ့မှတော့ဘာစောင့်မလဲမသိပါဘူးဒါကတော့ဆာကူရာဝေါ်လီရဲ့အပိုင်း6ပဲဖြစ်ပါလေဒီဆာကူရာဝေါ်လီကအပိုင်း30မှလားမသိဘူးကျွန်တော်ဇက်သိမ်းပြီးမှဖြစ်ပါလေဘာလို့လဲဆိုတော့ကျွန်တော်ဝေါ်ပြောက်သွားမှာဆိုလို့ပါYeah, okay. နော်တော့ကိုအပေါ်တက်မယ်။ဟာ။ဘဲကောင်တော့ကဒီမှာအပေါက်ကြီးဖောက်တာ။ဘာလို့လဲတော့မသိဘူးပေါ့နော်။ဒါပေမဲ့ကျွန်တော်ပြန်ဖားပေးလိုက်ပါမယ်။ကျွန်တော်ပဲနေမယ်။ဒီဘောလေးကြီးဘယ်သူမှမဝင်တာ။အဲမနေ့တော့ကျွန်တော်တို့ဟိုအပိုင်း6မှာတော့မှာပေါ့နော်။အဲဒီမှာလေးလေးဆိုင်ပြီးတော့စောက်ပေးပါမယ်။လေးလိုက်လေးရလည်းအရင်လာပါလေ။နဂါပုံကလည်းအရင်တေးတက်လာပါနေပါလေ။တော့ဒီနေ့မှတော့နေနေရလေးရိတ်ရှင်ပြီးတော့အိမ်ကြီးတိုင်းတော့ဆက်ဆောင်မယ်နော်။ဟိုမန်ပါအတတရရဝင်လာလို့ရှင်။အဲ့ဒါเดี๋ยวดียัวเลยแนะนําเลยว่าสักกูอ่ะยัวเลยลูกไปไล่กันนะเดี๋ยวมาใหม่ Yeah สักกูอ่ะยัวโอเคจมูกโอเคจมูกดีนัวเลี้ยวจมูกตั้งไงจริงอะพี่จมูกลุกไล่มั้ยบ่เนาะจมูกอกูอพอไม่ชิโลบ่ดีนัวเลี้ยวยะนัวเอาดีนัวเลี้ยวมาลุกเช่นจมูกโหวัดเลี้ยวกูต้อได้มาลั่นจ้ามั้ยจมูกเอ้ยจมูกขอว่าแก่บ่ได้အဲ့ဝါလေးရဲ့နာမည်ကိုတော့ကျွန်တော် pick လုပ်ပေးလိုက်ပါမယ် name tag okay okay ကျွန်တော်တို့ဘာမဟုတ်ပါဘူးကျွန်တော်တို့ရဲ့ဒီအဲ့ကျွန်တော်တို့စနေပါဖြစ်ပါလေ။အလပ်။ Okay ။ကျွန်တော်ပြောတာတော့ခုနကနွားဟိုလာမယ်ဆိုတော့နွားကြီးပဲဖြစ်ပါလေအဲ့ဒါတော့။ Yeah ။ Okay ။ကျွန်တော်တို့နာမည်ပေးမယ်။သူ့ကို pick လုပ်ပေးပါခင်ဗျာ။အဲPING ปิวะฮ่าๆ no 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 ปีตาจนเอาอะอีโมทขึ้นเลยวะเนาะ PING ปิวะเอวะเลล่ะโอ้อีบะวะเยโอเคจนเราวะเลปีไว้ว่าเลยมาพี่เนี่ยพี่เปลี่ยนล่ะพี่ก็เราจะเราจะทําเนี่ยมาตัดแล้วเราพี่ตัวไอ้สร้างมาอย่างบาลงเนี่ยยาพี่ล่ะดูล้อๆเซ่ๆอ่ะเหรออ่ะติดิพี่เมียๆล่ะเย้ยังดูดิมาใส่จาไล่เนี่ยအော်အဲ့တော့ဒီနားလေးမှာသူကဂျပန်အင်ပီဂျီညောက်တော့လေးဆောက်အောင်
အဲ့တော့ကျွန်တော်တို့သူ့အိမ်လာလာပါပါလေးဆောင်မှာပါဖြစ်တယ်လို့လုံးဝမဆောက်ပါဘူး။ဘာလို့လဲဆိုတော့သူကကျွန်တော်တငယ်ချင်းသူကတော့ပြေးဖို့လုပ်နေပါလေဖက်ကအဲ့ကနားဆောက်တမငါမင်းတို့အိမ်ဆောက်ပေးမယ်အဲ့ကမှတော့ဘာမှသိပါဘူးတော့သူ့အိမ်တော့ကျွန်တော်ချင်းချင်းလေးပဲလုပ်လိုက်ပါတော့မယ yeah okay ဖေကရဲ့အိမ်လေးကိုတော့ကျွန်တော်ဆောက်လို့ပြီးတော့ပါမယ်အေး hey ဒီတသားရဲ့ဆက်လက်ပြန်မရှိဘူးလားအော်ဒါမှာကျွန်တော်ကတော့ဂျပန်မဆောက်တက်လို့ရှောက်ဆောက်ပါတယ်ရန်ကြလားလို့ဆိုဖက်ခဲ့အိမ်လေးရရန်လာပါလိရာရောရိုးတူအင်းလေးရလာပါပေါ့နော်ဝင်အခုဆိုရင်တော့ကျွန်တော်တို့ရဲ့အိမ်လေးတော့ပြီးစီးပါတော့မယ ကျွန်တော်ဒါပါလို့လဲဆိုတော့သူအိမ်ဖိတ်စားဖို့တော့ကျွန်တော်စိုက်ထားပေးတာပါ
Oh, oh, no, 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 no. Yeah. Remela. Okay, tu tu cho đồ này đi. Tu ở xa chui mà ra rồi. Muốn, muốn là. Muốn là. Tôi đã cả này tôi khen là con này nhẹ này luôn con ạ. Rồi tôi đi ra mà bây giờ lại phải rồi mẹ. Bye bye. Tôi đi ra rồi cho chị luôn là bà đấy. Cho nó đưa em vô nghề chắc quản lý ra đó. Ở nhà ngủ là bà này bà được không nhé. Ê cho, nhớ video xong ta like vào rồi mẹ. Alo mẹ chị chú bé rồi chị tụi mà đấy. Now video mà, bèn tôi chào mẹ. Bye bye.